မုံတိုင်းသားနဲ့ငါရင်ကိုအထိုးဆိုင်လိုက်ပါနဲ့မိတန်လွင်ငါဘဝနေတစ်ပဲတစ်မှာငါနှလုံးသားတိုင်ထိတ်မှာငါလွှင့်တင်တဲ့အလံဆိုတာမင်းနှခမ်းလေးပါပဲမိတန်လွင်အမေရိကတိုက်ကိုကိုလံဘတ်တွေ့ရှိခဲ့တယ်လို့မင်းကိုငါတွေ့ရှိခဲ့တယ်လျှက်စစ်မိအလင်းရောင်ကိုအရီစင်တွေ့ရှိခဲ့တယ်လို့မင်းကိုငါတွေ့ရှိခဲ့တယ်ကြပြအလင်းရောင်ကိုငါတွေ့ရှိခဲ့တယ်လို့မင်းကိုငါတွေ့ရှိခဲ့တယ်တကယ်တော့လေမင်းဟာကြပြပါပဲလေမင်းနှလုံးသားရဲ့အလင်းရောင်ကြီးကငါရှင်သန်ခြင်းတွေကိုစိမ့်လန်းစေခဲ့ပြီမုံတိုင်းသားနဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွင်ငါအသွေးသားတွေထဲမှာအရှိန်အဟုန်ပြင်းထန်စွာတန်လွင်မြည်တွေလိုစီးဆင်းခဲ့သမို့မိတန်လွင်လို့ငါနှလုံးသားကဂုံပြုခေါ်ပါရစေမိတန်လွင်လက်ခုပ်တန်တွေကိုခူးဆွတ်ချင်တဲ့ကောင်မှာတောက်ခေါက်တန်တွေကြောင့်လဲကျမသွားခဲ့ပါဘူးယုံကြည်ချက်ကိုလက်ခေါက်တင်ယထာတစင်းလိုအရှိန်အဟုန်နောက်မှာအမေရွာလေးကိုအမိုက်တစားပမာတွန်းခေါက်နာကျင်စွာခြံထားခဲ့ပြီငကန်လေးတစ်ချောင်းကိုခြံထားခဲ့ပြီဖက်ပင်ဟိုကြီးနဲ့မူလရန်ကျောင်းလေးကိုခြံထားခဲ့ပြီယူဝါဒအဟောင်းတွေကိုခြံထားခဲ့ပြီရိုးပြတ်တော်ယာခင်းတွေကိုခြံထားခဲ့ပြီနွားချူတန်တွေပလွေတန်တွေကိုခြံထားခဲ့ပြီအမေချွေးကံပိုက်ဆံအိတ်လေးကိုခြံထားခဲ့ပြီအဲ့ဒီတော့ကရွာဦးကကိုပင်ထိတ်မှာကြီးကန်းတွေအော်မြည်လို့ဟိုးနောက်တောင်ရက်စီကစနေမိုးရိမ်တွေအုပ်ဆိုင်လို့ပေါ့အမေပါပြင်ပေါ်ကမျက်ရည်စတွေမချောက်ခင်ချောခိုင်းပြီးဥတီလိုက်တဲ့အရက်ဟာစနေတော့ဖြစ်ခဲ့တာလဲကန်ဆိုးစွာတိုက်ဆိုင်ခဲ့ခြင်းလားလှုပ်ရမ်းတုံခါကြံရစ်ခဲ့တဲ့တစ်ကိုင်းကိုပြန်လှည့်မကြည့်ပဲငှက်တကောင်လိုခြံထားခဲ့ပြီမုံတိုင်းသားနဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွင်မင်းရာဆိုရင်စာမျက်နှာတွေမှာငါနှလုံးသွေးနဲ့ရေးတဲ့အခရာတွေကိုမင်းကိုယ်တိုင်ရွှေချပြီးမင်းကိုယ်တိုင်ဂုံရမယ်ဆိုတာငါယုံကြည်ပါရဲ့မင်းနဲ့ပတ်သက်လာရင်ငါဟာငါမဟုတ်ခဲ့ဘူးငါဟာမင်းဖြစ်ခဲ့တာပဲမဟုတ်လားမင်းစံရွယ်မြင်လေးတွေကိုပုတ်သက်တိုက်ခတ်တဲ့လေညင်းလေးကိုတော့ငါမှမကြည်မနှက်ဖြစ်ခဲ့ရတာပေါ့မိတန်လွင်ရဲ့မင်းနဲ့ပတ်သက်ရင်မင်းဖတ်တဲ့စာအုပ်ဟာငါဖြစ်တယ်မင်းတောက်တဲ့ကော်ဖီဟာငါဖြစ်တယ်မင်းကြည်နေတဲ့လာရောင်ဟာငါဖြစ်တယ်မင်းမှုေးတဲ့စပယ်ပန်းလေးဟာငါဖြစ်တယ်မင်းနဲ့ပတ်သက်ရင်မင်းထွေးထုတ်လိုက်တဲ့နေကြစည်းခွန်လေးတွေကအစမင်းမှုတ်ထုတ်လိုက်တဲ့သက်ပြင်းလေးတွေဆိုငါရေတွက်နေခဲ့တာပေါ့မင်းနဲ့ပတ်သက်ရင်ငါရေခုန်တန်တွေဖီယိုဖီရဲငါဝက်ကြတွေဖီယိုဖီရဲငါအိတ်ဆက်ချင်းတွေဖီယိုဖီရဲငါအလွမ်းတွေဖီယိုဖီရဲမုံတိုင်းသားနဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွင်ဟောဒီကဘာပေါ်မှာငါအနမ်းနဲ့ထိုက်တန်တဲ့ပန်းတစ်ပွင့်ဟာမင်းပါပဲကွယ်မင်းဟာငါအဖို့တော့လာပြညာလေးဖြစ်တယ်ရေအေးအေးတစ်ခွက်ဖြစ်တယ်နွေရာသီတစ်ခုဖြစ်တယ်နှင်းစီစူးလေးတစ်ချောင်းလည်းဖြစ်ပါတယ်မင်းဟာငါအဖို့တော့ငါမပြန်တန်းရသေးတဲ့ကောင်းကင်ဖြစ်တယ်ငါဖွဲ့မတော့ရသေးတဲ့ဘီယာတဘူးဖြစ်တယ်ငါမနှမ်းရသေးတဲ့ပန်းတစ်ပွင့်ဖြစ်တယ်ငါမကိုက်ရသေးတဲ့ပန်းဒီတစ်လုံးလည်းဖြစ်ပါတယ်မင်းဟာငါအဖို့တော့ငါနှလုံးသားလေးမောင်းနှင်နေတဲ့မြို့တစ်မြို့ငါချစ်ချင်းတွေနဲ့စိမ့်လန်းနေတဲ့မြက်ခင်းတစ်ခုငါအနွမ်းတွေဖူးတစ်နေတဲ့ဥယျာဉ်တစ်ချမ်းငါတဝန်တို့မှုတွေပြစ်ခတ်နေတဲ့စစ်ပွဲတစ်ပွဲပါပဲဒါပေမဲ့လည်းမင်းနှခမ်းမဆူခင်ကတည်းကငါဟာလက်နဲ့ချခဲ့တာပဲမဟုတ်လားငါနှလုံးသားကမြောက်ကင်ထားတဲ့အလံဖြူလေးက
မင်းကိုဂုဏ်ပြုခဲ့ပါတယ်မုံတိုင်းဓာတ်နဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိသားလွယ်နှလုံးသားမှာတရေတီခဲ့တဲ့လူတစ်ယောက်ရဲ့ယုံကြည်မှုဆိုတာဘယ်တော့မှဗျမ်းပရာလွင့်စင်မသွားဘူးအခြေအနေအပြောင်းအလဲများနဲ့အကြောင်းတရားတွေတိုက်ဆိုင်ညီညွတ်တဲ့အခါသူ့နေရာကိုသူရောက်လာမယ်ကြပြားစရာပိုင်ဆိုးဝေရဲ့စာသာမင်းကိုရွတ်ပြခဲ့တာပဲခံစားနားလည်နိုင်ပါစေကွယ်ငါနှလုံးသားနဲ့ခုတ်ထွင်ရှင်းလင်းထားတဲ့ငါယုံကြည်ချက်ဥယျာဉ်ထဲမှာငါစိုက်ပျိုးထားတဲ့အမှန်တရားမှာပွင့်တဲ့ပန်းတိုင်းဟာမင်းပန်ဖို့ဖြစ်တယ်သီးတဲ့အသီးတိုင်းဟာမင်းခံစားဖို့ဖြစ်တယ်ဘာလို့သေးလဲဘာများလိုပါသေးလဲမိတန်လွယ်ငါရင်ဘက်ကိုလောကရန်ဂျိုးတွေတက်ဆင်းပြီးငါတီးခတ်လိုက်တဲ့ငါဂီတအသံမှာနားရီသာစီးချက်မှားရင်မှားမယ်ငါတန်စင်ကတော့ဘယ်တော့မှမမှားစေရဘူးမွတ်သိပ်စာလောင်မှုတွေအပေါ်မှာငါရိုးသားမှုဓာတ်ကိုထက်အောင်တွေးခဲ့ပြီအဲ့ဒီဓာတ်နဲ့ငါဂုံတိတ်ခါကိုကဲတင်ခဲ့ရဲ့အဲ့ဒီဓာတ်နဲ့ငါရှင်သန်ခြင်းကိုကဲတင်ခဲ့ရဲ့အဲ့ဒီဓာတ်နဲ့ငါဘဝအတိတ်ပဲကိုကဲတင်ခဲ့ရဲ့အဲ့ဒီဓာတ်နဲ့ငါကိုငါပြန်ထိရှာတဲ့နေ့တွေမှာငါစိတ်လေးတက်ပြင်းတွေပန်းထွက်တဲ့နေ့တွေမှာမင်းအပြုံးတွေကငါဒဏ်ရာတွေကိုကုသဖို့မုံတိုင်းဓာတ်နဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွယ်အာကောင်းမောင်းတန်ဒုက္ခနေအောင်ကြီးတွေအချိန်ပြင်းပြင်းထိုးကြနေတဲ့ဟောဒီမိုးကောင်းငင်အောက်မှာတယောက်အပြုံးကိုတယောက်အပြုံးနဲ့တွဲပြီးတယောက်ရင်ခုန်တန်ကိုတယောက်ရင်ခုန်တန်နဲ့တွဲပြီးတယောက်အနမ်းကိုတယောက်အနမ်းနဲ့တွဲပြီးရဲရင်စွာရှောက်လန်းဖို့တယောက်ဆေးလိပ်တောက်ချင်းမှာတယောက်အိတ်ကက်ထဲကမိချစ်လေးနဲ့တယောက်ခေါင်းကိုက်တက်ချင်းမှာတယောက်အိတ်ထဲကခေါင်းကပ်ပလတ်စတာလေးနဲ့ရဲဝန်းစွာလက်တွဲဖို့တယောက်အမားကိုတယောက်ကနေကြစေအခွန်လေးလိုထွေးထုတ်ပြီးတယောက်အမားကိုတယောက်ကဆေးလိပ်အစီခံလိုလွှင့်ပစ်ဖို့တယောက်ပြဿနာကိုတယောက်ကခေါင်းဖြီးသလိုဖြီးပြီးတယောက်ပြဿနာကိုတယောက်ကဓမျက်စည်းလှဲသလိုလှဲဖို့တယောက်ပျော်ရွှင်မှုကိုတယောက်ကပန်းသီးလိုစားပြီးတယောက်ပျော်ရွှင်မှုကိုတယောက်ကကော်ဖီလိုတောက်ဖို့တယောက်အမှန်တရားကိုတယောက်ကပန်းလိုပန်းစင်ပြီးတယောက်အမှန်တရားကိုတယောက်ကပန်းလိုနမ်းဖို့တယောက်အောင်မြင်မှုကိုတယောက်ကနှကန်းနီလိုစိုးပြီးတယောက်အောင်မြင်မှုကိုတယောက်ကလက်ပတ်နာရီလိုပတ်ဖို့တယောက်ချွေးထွက်ခြင်းမှာတယောက်ကရက်တောင်ဖြစ်ပြီးတယောက်အေးပြက်ခြင်းမှာတယောက်ကခေါင်းအောင်ဖြစ်ဖို့မုံတိုင်းဓာတ်နဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွယ်ကညမာလက်ထဲကပန်းဝင်တွေလိုနမ်းခွေမရတဲ့လူတယောက်အဖို့စပယ်ပွက်တွေနဲ့စိတ်ဝမ်းကွယ်လရောင်တွေနဲ့စိတ်ဝမ်းကွယ်လေညင်းတွေနဲ့စိတ်ဝမ်းကွယ်အဲ့လိုနေရက်တွေနဲ့ထူထပ်ခဲ့တဲ့ငါစာမျက်နှာမင်းဖတ်ကြည့်ပါမိတန်လွယ်မင်းစာတင်ထားတဲ့စိတ်ကြိုးရဲ့ပျော့ပြောင်းမှုလားသွေးယူသေးတန်းစုပ်ကင်ထားတဲ့လက်များရဲ့လျော်ရဲမှုလားအိမ်မက်ဟာတပြင်းမှုန်တိုင်းနဲ့ဂျွန်းထိုးမှောက်ခုံစုပ်လဲစုစားလဲယူလောကရန်တရားဟာညတွေတလိပ်ပြီးတလိပ်တောက်ခဲ့တယ်အမှန်တရားဟာစားတခဲလားတီကောင်တွေလိုအထွေးလိုက်တွန့်လိန်ညီတော်တွေနန်တဲ့နေ့တွေရခဲ့တယ်ဟောဒီအပေါက်ပြဲများလုံးနဲ့အင်ကြီးကိုတက်ကရစ်ဘယ်နှခုလောက်ချုပ်ဆက်ရမလဲဟောဒီဒုက္ခကောင်တွေထံပျော်ရွှင်ခြင်းတွေဘလောက်ကြာပေါင်နှံထားရမလဲဟောဒီငါစိမ့်လန်းမှုငါစကြက်ခင်းမှာအမာရွတ်တွေဘလောက်ထွားကြိုင်းဒေါထနေအောင်ပါလဲဟောဒီအရှိန်လွန်အပြုံးတွေနောက်မှာဘီယာဘူးကွန်လိုဒလိမ့်ခောက်ခွေရာသီတွေဘလောက်နာကျင်နေရမလဲဟ
ဟောဒီခင်ဘုံငှက်တွေကိုက်ချီထားတဲ့ညဘောကအိတ်ဆက်ခြင်းတွေဘလောက်ကွဲကြနေရအောင်မလဲအိမ်မက်ကိုနန်းခွင့်ဆိုတာတားဖွာကန်းတွေကမိန်းမတယောက်လိုရှင်သွေးထံခွန်အားတွေအတုံးလိုက်အတစ်လိုက်ပုံအောပေးရသလိုနာကျင်မှုတောင်တန်းတွေကြော်ဖြတ်ရသလိုဘာတွေပေးဆက်ရမလဲဘာတွေပေးဆက်ရအောင်မလဲလောကရန်တရားဆိုတာလူဘဝရဲ့မာတိကာပေါ့အဲ့လိုနေ့တွေရဲ့နောက်မှာမင်းအပြုံးတွေနဲ့စိမ့်လန်းနေတဲ့မနက်ခင်းတွေမှာငါလူဖြစ်ခွင့်ဟာဖူးပွင့်ခဲ့ပြီမုံတိုင်းသားနဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွင်မနှက်ဖြန်ဆိုတာတို့မရေးရသေးတဲ့စာမျက်နှာမနှက်ဖြန်ဆိုတာလောကရန်တွေနဲ့လှုပ်ထားတဲ့စာမျက်နှာပေါ့တို့ချစ်ချင်းတွေကြစ်ကြစ်စုပ်ကင်ထားမှဖြစ်မဲ့မိတန်လွင်ငါဟာမြေတစင်းဆိုရင်မင်းဟာငါသွေးသားတဲ့ပျော်ရွှင်စွာကူးခတ်နေတဲ့ငါးတကောင်ပေါ့ငါဟာပြက်ကလေးတစ်ခုဆိုရင်မင်းဟာငါဘဝလုံးပြည့်အကွက်ချရေးဆွဲထားတဲ့ရက်ဆွဲတွေပေါ့ငါဟာတောင်အာဖရိကဆိုရင်မင်းဟာငါ့ကိုငိမ့်ချမ်းရေးတွေတည်ယူပေးတဲ့သမဒနယ်စင်မန်ဒဲလာဖြစ်တယ်ငါဟာညတညဆိုရင်မင်းဟာငါအထီးကျန်အမှောင်တွေကိုဖယ်ရှားပေးတဲ့လာဒဇင်းဖြစ်တယ်မုံတိုင်းသားနဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်လွင်မြေခွေးတစ်ကောင်ရဲ့အထုပ်ပတ်တိဆိုတာစိတ်ဝင်စားစရာမကောင်းပေမဲ့အဲ့ဒီမြေခွေးတွေရဲ့သွားဒဏ်ရာတွေနဲ့ငါအတိတ်ရာဇဝင်ကိုတော့မင်းစိတ်ဝင်စားခဲ့တာပဲမဟုတ်လားငါအမှန်တရားကရေးလိုက်မလွဲခဲ့ပေမဲ့ဝဲတယ်နှိမ့်မြုပ်ခဲ့ဘူးရဲ့အပေါအပြဲများလုံးနဲ့ငါရှင်သန်မှုကိုလုံခြုံငြိမ်းချမ်းဖို့အသွားတွေနောက်မှာဒလိမ့်ခောက်ခွေးအချီမြင်လို့လိုက်ခဲ့ဘူးရဲ့ကျေနပ်စရာနည်းနည်းပါးပါးကြည်ကွဲစရာများများဆဆစားခဲ့ဘူးရဲ့အဲ့ဒီလိုငါအမာရွတ်တွေပေါ်မှာငါနာမည်ကိုရေးခဲ့ပြီမုံတိုင်းဓာတ်နဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိသားစုအနမ်းတစ်ခုပေါ်မှာသွေးသားညီညွတ်တယ်လို့တို့ယုံကြည်ချက်တွေပေါ်မှာရဲရင်စွာညီညွတ်ကြဆိုရဲ့ငါရှူသွင်းလိုက်တဲ့ငါဝင်သက်တိုင်းမှာမင်းတဝက်ပိုင်တယ်ငါထုတ်လိုက်တဲ့ငါထွက်သက်တိုင်းမှာမင်းတဝက်ပိုင်တယ်ငါရိုးသားမှုငါအမှန်တရားငါယုံကြည်မှုငါရင်ခုန်သံအားလုံးဟာမင်းတဝက်ပိုင်တယ်မင်းရှူသွင်းလိုက်တဲ့မင်းဝင်သက်တိုင်းမှာငါတဝက်ပိုင်ဆိုင်ဖို့မုံတိုင်းတားနဲ့ငါအရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်တွင်မုံတိုင်းတားနဲ့ငါရင်ကိုမထိုးဆိုင်လိုက်ပါနဲ့မိတန်တွင်မောင်တေဝေမြင်းကြံ